အားလုံးပဲမင်္ဂလာပါရှင်ယနေ့ကျွန်မဖတ်ပြပေးသွားမှာကတော့ဆရာကြီးမြင့်တန်းရေးသားထားတဲ့ရိုးရိုးရောင်ရောင်မောင်ဘွားမောင်ဝိတုရုများတည်တန့်စုစည်းမှုတွေကမှထူယောက်ကြကမဤထူယောက်ကြတို့ကမလိမ္မာကြကုန်ဆိုတဲ့ဝိတုတို့လေးကိုဖတ်ပြပေးသွားမှာဖြစ်ပါတယ်ရှင်ထူယောက်ကြကမဤထူယောက်ကြတို့ကမလိမ္မာကြကုန်အင်းခမားနဲ့တော့မတွေ့တာကြပြီကိုမတွေ့ဆိုအိမ်မှာကိုရင်မောင်တင့်သားနဲ့သူ့မိတ်ဆွေရောက်နေလို့ကိုရင်မောင်တင့်သားတော့ခမားတွေ့ဘူးသားမဟုတ်လားဟိုတုန်းကကောလိပ်ကျောင်းမှာဖီလိုဆိုဖီတို့ဘာလို့သင်နေတဲ့အကောင်လေအခုတော့အယုတ်ရေးစာရေးနေတဲ့အကောင်လေဗျာသူနဲ့ပါလာတဲ့မိတ်ဆွေဆိုတာကเจ้าဥဆရာကြီးဆိုပဲပြည်ဘက်ကလို့ဆိုတယ်လူကခပ်ဖိုင်ဖိုင်ရဲ့လူကလူအေးဗျကိုတို့ညနေတိုင်းဝီစကီလေးပါလေးတောက်ပြီးညင်းခုန်တဲ့အခါသူကနားထောင်သမားညင်းခုန်တယ်ဆိုလို့ပြောရအောင်မယ်ကိုရင်မောင်တင့်သားကညင်းခုန်တယ်လို့ဆိုရင်အာဂါဒဖြစ်လို့မှုသဘောပါတဲ့ဒါကြောင့်အသိပညာတစ်စုံတစ်ရာအတွက်အခြေတင်နှီးနှောခြင်းလို့သာခေါ်တဲ့နေတဲ့ကိုတော့တိတ်တည်တည်ချာချာမသိဘူးသို့ပေမဲ့နားထောင်လို့တော့ခက်ကောင်းကောင်းနှီးနှောတယ်ဆိုတော့လေအာဂါဒနိုင်တယ်လို့ဆိုနိုင်သဘောလေးထားပါတော့ဘလို့ခုကောညင်းတော့ညင်းတဲ့သဘောထင်ပါရဲ့ပညာသားပပကလေးပြောကြတာနဲ့ထဆဲကြရတော့ကွာမှာပေါ့ဒီကောင်ကိုစီကပြန်သွားတာဘာကြသေးလို့လဲရန်ကုန်တော့ပြန်ရောက်ပုံမရပါဘူးသူ့မိတ်ဆွေเจ้าဆရာကြီးကိုပြီးမှဝင်တွေ့တော့เจ้าဆရာကြီးကစိတ်နေမကောင်းဖြစ်နေရှာဆိုကိုစိတ်နေမကောင်းဆိုတော့တမျိုးမထင်ပါနဲ့သူခမညာအလုတ်ကများတော့စိတ်ပင်မနှွမ်းနေတဲ့သဘောပေါ့ဘိုလ်လိုတော့ struck ခေါ်တယ်ထင်ပါအဲ့ဒါနဲ့เจ้าကလည်းပိတ်ထားတော့ဆိုတော့နာနာနေနေနေလို့ရအောင်ဆိုပြီးကိုစီခေါ်လာခဲ့တာတဲ့သူတို့ကကိုလိပ်ကျောင်းတို့ကမိတ်ဆွေတွေဆိုပြီးတဲ့ဇေယျချင်းကတဲကွာတကူကျောင်းဆရာကြီးကမနှက်ဆူဆော့ဆော့ထဆဲပေါက်ဘက်ကိုလမ်းလျှောက်တခါတည်းကိုနဲ့ခေါက်ကွင်းဘက်ကိုလျှောက်ကြတာကိုနဲ့လမ်းလျှောက်တဲ့အခါတော့လမ်းမှာတော်ကြီးလှပခြင်းတောင်ကြီးလှပခြင်းများကိုကိုကိုရှင်းပြတတ်တယ်တခါတလေတော်လှတောင်လှနဲ့ဆက်ဆက်တဲ့ကြ བྱ ားတွေပါရီရွတ်ပြတယ်ညနေပြောရင်လေကိုကတော့ခံရမှာပဲသူပြောပြရွတ်ပြဖက်ပြတော့မှာပဲကိုနေတဲ့တော့ရက်ဒီလောက်တာယာမှန်သိတော့တယ်ကျောင်းဆရာကြီးကမနှက်ဆိုလဲအချိန်မှန်အိယာကထညဆိုလဲကိုတို့စကားဝိုင်းသိမ့်မှအိတ်တာကိုတို့လိုဝီစကီတွေဘာတွေမတောက်ပေတဲ့ကိုတို့စကားဝိုင်းမှာရင်နွေးချမ်းတောက်ပြီးနားထောင်တတ်တယ်သူကကိုရင်မောင်တင့်သားလိုသိသိနေနေမရှိလာဘူးသူစိတ်ဝင်စားတာများရှိရင်အိတ်ကက်ထဲကဆောက်ကလေးထုတ်ထုတ်ပြီးမှတ်တယ်ညာသောအဖင်ကခေါင်းတညင်းညင်းနဲ့နားထောင်နေရှိတာကိုဒါကြောင့်လဲကိုရင်မောင်တစ်သားကဆိုခရတီတို့ပလေတိုတို့ရဲ့တပည့်မဟုတ်ဘူးဆရာကြီးဒေါက်တာခင်မောင်ဝင်းတပည့်ဗျာလို့ပြောဘူးတယ်ဟုတ်ပါရဲ့ဗျာသူတို့ဆရာဒသနိကဗေဒပေါမောက်ခကြီးဆရာကြီးဒေါက်တာခင်မောင်ဝင်းဆိုရင်လေသူများတကဆွေးနွေးညှင်းခုန်ကြရင်ဖြင့်သူကပြုံးပြုံးကြီးနဲ့ဆေးတန်းကြီးခဲနားထောင်နေတတ်တာကိုအင်းစုခတိုက်ကဆရာတော်ကြီးဥဝိတ္တဒစကားနဲ့ပြောရင်ပညာရှိပီသားတဲ့လူများကတဲအမှတ်သားရှိတတ်တာလို့သာဆိုရတော့မှာပဲကျောင်းဆရာကြီးကစရရနေရတာဆိုရတယ်လုံယုံလုံစိန်ပြတ်ပုံမရဘူးညာစင်မအိတ်ခင်ဒံရီတွေပါရရေးသေးတာမနှက်ဆိုလဲခုနှစ်နာရီထိုးပဲဟေးဆိုတာနဲ့ထမင်းစားသပွဲမှာလက်ဖက်ရည်တောက်ဖို့အသင့်ဖြစ်နေတတ်တယ်။ကိုရင်မောင်တင့်သားကတော့အိတ်ချင်တဲ့အချိန်အိတ်ထားချင်တဲ့အချိန်ထကိုတို့ထမင်းစားတဲ့အခါသူကစားချင်မှစားတာကလား။တညက်နေတော့ကိုတို့ဝီစကီတောက်နေကြရင်မင်းမမင်းဖေလိုစီးနဲ့ကန်းနဲ့နေတတ်တာကလေးများမရှိဘူးလား။ဥပမာကွာအချိန်လေးစားတာတို့ဘာလို့မရှိဘူးလားလို့မေးကြည့်မိတယ်ဒီတော့မောင်မင်းကြီးသားကဘာပြန်ဖြေတယ်ထင်တယ်လဲ
ဘာထွေးရတဲ့နင်းအောင်သူကကိုကိုဘာထွေးခေါ်တာကသူ့အဖေကြီးကျောင်းဆရာမောင်ခန့်နဲ့ကိုနေကရွယ်တူမောင်ခန့်ကိုဘာထွေးခေါ်ရကကိုကိုကဘာထွေးခေါ်တယ်ဘာထွေးရလောကကြီးဟာဘယ်တော့မှစနစ်တကျရှိခဲ့တာမဟုတ်ဘူးလူတွေကသာလောကကြီးကိုအမျိုးမျိုးတတ်မှတ်ကြတာဒီချိန်တော့ဖြင့်ဒါလုပ်ရမယ်ဟိုချိန်တော့ဖြင့်ဟိုဟာလုပ်ရမယ်မဟုတ်လားဒီလိုလှုပ်ချင်းအဖြစ်လူတွေဟာသူ့ဘာသာကစင့်ကလေးဖြစ်နေတဲ့လောကကြီးနဲ့လိုင်းလျောညီထွေစွာနေနိုင်အောင်အာမထုတ်တာပေါ်လွင်လာတာပဲသူ့ဘာသာဖြစ်နေတဲ့လောကကြီးနဲ့တက်နိုင်သမျှလိုင်းလျောညီထွေမှုရှိအောင်နေတတ်ဖို့လိုတယ်မဟုတ်လားတဲ့ဟုတ်မဟုတ်တော့မသိဘူးသူပြောမှပဲကိုကိုကိုအပြစ်တင်ရမလို့လောင်ဖြစ်မိတော့တယ်ဒါနဲ့ကိုကဘယ်နဲ့တော့အเจ้าကြီးလို့သူ့မိတ်ဆွေကိုလှမ်းမိမိရဲ့ဒီတော့အเจ้าကြီးကပြုံးပြီးအဘရာသူကတသက်လုံးဒီလိုမြင်ဒီလိုတွေးဒီလိုနေလာတာသူကအမနရဆိုတာပုဂ္ဂလဒိဋ္ဌံမဲလို့ယုံတာကိုသူယုံသလိုသူမြင်သလိုသူများကိုယုံရမယ်မြင်ရမယ်လို့မဆိုတော့ကျွန်တော်တို့ကခမားမားတယ်လို့နိမင်းကဆမပြောတာဘူးမဟုတ်လားတဲ့ဒီလိုတော့လေဟုတ်သားကလားကိုကကိုဘာသာတွေးမိရဒီလိုတွေးတတ်ကြလို့လေဇင်းတို့တငယ်ချင်းပေါင်းဖြစ်ကြတာကိုလို့လေစဉ်းစားမိပြန်တယ်ဒီလိုနားလေတတ်တဲ့သူကိုပြောချင်တာကကျောင်းဆရာကြီးလို့နားလေတတ်တဲ့လူစင်ကျင်တတ်တဲ့လူကဘလို့လောက်ပြီးတော့ကများနေတဲ့အခါကိုရင်မောင်နဲ့သားလိုလူကဘလို့ဖြစ်လို့တော့ကမရှိသလိုနေနိုင်နေဆိုတာကိုဘာသာကိုတော့စဉ်းစားကြည့်လို့မရပြန်ဘူးဒါနဲ့တညက်နေကြထမင်းစားပြီးအိမ်နောက်ဘက်ဝရန္တာမှာထိုင်စကားပြောကြတော့ကိုကပဲသူ့ကိုမေးမိတယ်မင်းမတော့ကခေါ်ခေါ်စထရက်ခေါ်ခေါ်ခေါ်ချင်အောင်ခေါ်ကွာအဲ့ဒါမျိုးမင်းစီမရှိဘူးလားလို့ဆိုတော့ဒင်းကဘာတွေရလောကမှာငါတရားတော့မယ်ဆိုတဲ့အသည့်ထပ်ပို့ပြီးတော့ကဖြစ်စရာဝန်းနေစရာကြည့်ခွဲစရာမရှိပါမရောလို့ဖြစ်ရဲ့ဒီတော့မှကိုလည်းစိတ်ပူသွားမိရဲ့ဒီကောင်မပြောကောင်းမဆိုကောင်းယောဂတွေဘာတွေများရှိနေလို့လားဟဲ့ဒါကြောင့်ဆရာဝန်တွေဘာတွေများဘယ်ရွေးဘယ်ညပဲနေရမယ်များပြောထားလို့လားလို့တွေးမိရဲ့ဒီကောင်ကကိုအင်မတန်ရင်းနဲ့မိတ်ဆွေရဲ့သားဆိုတော့လဲကိုမှအလိုက်ထိုင်လျောက်တာဝန်ကရှိတာကိုဒီတော့ကိုကတတဲပဲမင်းရတယ်မင်းကိုဆရာဝန်တွေဘာတွေကပြောပြီလားဘယ်ရွေးဘယ်မျှပဲနေရမယ်ဆိုတာလို့မင်းမိရဲ့ဒီတော့ကိုရင်မောင်တင့်သားနဲ့သူ့မိတ်ဆွေကြောင်းဆရာကြီးတို့နှစ်ယောက်သားဝါးကနေရည်ကြတော့တာကိုကိုလဲကိုကမေးလိုက်မိတာကိုဒင်းတို့နှစ်ယောက်သားအရဲ့ရဲတော့မှကိုရင်မောင်တင့်သားကဘာထွေးရဲ့လူဆိုတာမွေးဖွားပြီးခတဲ့ကတေတံကကြပြီးသားမဟုတ်လားဆိုကြပါစို့ဝေဖွားပြီးတဲ့နောက်တေဆုံးမို့ဆိုတာလူမှတာဝန်တည်းရဲ့ဖြစ်နေခဲ့ပြီမဟုတ်လားတဲ့ဘာထွေးမမတ်မိတော့လို့ပါတခါကလည်းဘာထွေးနဲ့ကျွန်တော်ဒီနေရာမှာထိုင်ကျွန်တော်ရှင်းပြဖို့ပါတယ်ဘဝရဲ့ဖြစ်နေခြင်းမှာအဓိကအကြဆုံးဟာတည်ခြင်းပဲဒီအထိရှိနေခြင်းကြောင့်ပေါ်ပေါက်လာတဲ့တောကပရိဒေဝတွေဟာအင်မတန်ပြင်းထန်တယ်ဆိုတာကိုကျွန်တော်ပြောချင်တာပါတဲ့ဒီလိုတော့လေဟုတ်သားကလားတို့ပြီတဲ့အာရရဘသူကဒီစိတ်ကိစ္စကိုတွင်းနေမိမှာမလို့လေကိုကိုတိုင်းကလည်းဒီအမည်မျိုးတော့ရှိရဲ့သဘောလဲကြမိပါရဲ့တို့ပြီတဲ့သူတို့လိုမတွေးတတ်မပြောတတ်ကိုဒါနဲ့ပဲကျောင်းဆရာကြီးကကိုကိုရှင်းပြတယ်20ရာစုအတွေးခေါ်တဲ့ကဘာပါလဲထားပါတော့ဗျာအဲ့ဒီအတွေးခေါ်အကြောင်းသူကတော့ကျောင်းဆရာမဟုတ်လားကိုရင်မောင်နဲ့သားလို့မဟုတ်ဘူးကိုကိုကျောင်းသားတယောက်လို့နားလဲအောင်ရှင်းပြရှာတယ်ကိုလဲပညာတော်ရသွားတယ်ဆိုရမှာပါပဲဒင်းတို့ခုခေတ်လူငယ်တွေကကိုရုံးနဲ့ရှင်ရင်အဖက်အပြုတ်ကများတယ်မဟုတ်လားဘဝအတွေ့အကြုံသာအသက်အရွယ်ရနေခြင်းနဲ့မှာစာတွေ့တော့များရှာကြတယ်အတွေ့အကြုံအတွေ့အကြုံတတိယတော့ပြောပြစမ်းမရသေးတနေ့နေခင်ပိုင်းကိုနဲ့ကျောင်းဆရာကြီးနဲ့ကောက်ကွေးမက်ကိုလမ်းလျှောက်ကြတယ်။ကိုရင်မောင်တင့်သားကတော့ထုံးစံအတိုင်းမော်စာအုပ်တော့ဖတ်ရင်အိမ်မှာကျင်းရစ်ခဲ့လေရဲ့
ခောက်ကွင်းရောက်တော့ဖူစောထွန်းနဲ့ဆရာဝန်ကိုမရတာတွေ့ရယ်သူတို့နှစ်ယောက်သားလဲခေါင်းရိုက်ဖို့လာတာကွင်းရောက်တော့ပြင်းတာနဲ့ဘီယာထိုင်တော့နေကြတဲ့ကိုလဲသူတို့နဲ့တွေ့တော့တစ်ခွက်တစ်ဖလားတော့ကြိတ်လိုက်တာပေါ့အကြောင်းဆရာကြီးကတော့ထုံးစံအတိုင်းလက်ဖက်ရည်တော့မုံစားပေါ့နေလေးနည်းနည်းချိုလာတဲ့အခါအိမ်ပြန်ရမယ်လို့တော့ဆရာဝန်ကိုမရတာကလမ်းလျှောက်ပြန်ရအောင်ပါဗျာလို့ဆိုတော့ကိုတို့ကဘယ်ကန့်ကွက်ပါမလဲငါကိုကတည်းကလမ်းလျှောက်ထွက်လာကြတာမဟုတ်လားဒီတော့ဖူစောထွန်းကအကြံပေးတယ်ရေဆက်လမ်းဘက်ကသွားကြရအောင်နဲ့ရေဆက်လမ်းကဖြတ်ဖျားဝင်းနဲ့ကဖြတ်ရေကန်ကိုကြော်လိုက်ရင်ကိုတို့အားလုံးနေတဲ့အပိုင်းကိုရောက်ကြရောလူရင်းတူတူပြောရရင်ကိုတို့အဖွဲရေဆက်လမ်းနဲ့ရောက်လို့လမ်းတစ်ဝက်လောက်လည်းရောက်ကောဘသူ့ကိုသွားတွေ့ရထင်တယ်လဲတော်ပြန်ကြီးဘိုးအောင်လင်းကိုပေါ့ခမရောင်တွေ့ဘူးချင်းတွေ့ဘူးမှာအဲ့ဒီဘက်မှာမသိသူခက်ရှားရှားလူပုံကထောင်းထောင်းမောင်းမောင်းရယ်ခင်မောင်ရင်ဘိုကင်မျိုးနဲ့အမှန်မတော့တောပြန်ဆိုတာကဟိုစင်ကတော်လန်ရင်ကာလာလောက်ကတောခိုတာပါနောက်ဒီဘက်ခေတ်ထဲရောက်တော့တက်ထဲမှာဘူမူးကြီးနေရာကနေအနားယူတာဆိုထင်ပါရဲ့ပိုးစောထုံးကငယ်ပေါင်းပိုးရင်းနဲ့မနိုင်ရင်ကာတွေပေါ့ဗျာကိုနေကတော့ဒီကြမ်းမသိပေတဲ့အင်မတန်ခင်ပါတယ်တွေ့တွေ့ချင်းဖိုးစောထုံးကပဲဖိုးအောင်လင်းနေကင်းကြောင်တောင်လမ်းထဲမှာဘာလုပ်နေတုံးလို့စကားဆားလိုက်ရာကကိုလိုတတိုက်လမ်းလေကြီးမှာစကားဖွဲ့ပြစ်သွားကြတယ်ဒီတော့ဖိုးအောင်လင်းကြီးကမနဲ့မနဲ့ဖျားဝင်းတဲ့ကလမ်းလျှောက်ကကျုပ်ပြန်လာရင်ဒီနားကခိုးဝဲသားမတကောင်ကဟောင်းနေကြဗျဒီနေ့တော့ဟောင်းနာမတွေ့လို့ခုနေကင်းပိုင်းမှာများတွေ့လို့တွေ့ညာလာကြည့်တာတဲ့ကားတွေဘာတွေများကျိတ်သွားသလားလို့ဦးလို့ထွက်ရှာနေတယ်ဆိုပဲကိုတို့ကတော့ပြုံးမိတယ်ဖိုးစောထွန်းကတော့အာရပါရရဲရင်ဖိုးအောင်လင်းရခွန်ဝဲသားမှသူ့ဘာသာသူကားတူတူတန်းထီပေါပေါမင်းပူလားလို့ဆိုတယ်ဒီတော့ဝောင်လင်းကြီးကဟာဗျာခွေးလက်အသက်နဲ့ပဲလို့ဆိုတယ်တကယ်တော့ဝောင်လင်းကြီးကပူတဲ့ပင်တတ်တယ်ဦးဆိုငူလင်းလို့ဖျားဝင်းနေလမ်းတွေပါရီလျှောက်ပြီးပဟေးဆိုရင်ရီယိုတလုံးနဲ့တကဘာလုံးဖမ်းတည်င်းမျိုးစုံနားထောင်တော့တာပဲဂျပန်မှာငလင်းလှုပ်လဲသူပူတာပဲအလက်စကာမှာရေတကယ်တောင်ပြိုလဲသူပူတာပဲသူ့ဘာသာသူပူယုံနဲ့ပြီးတာမဟုတ်ဘူးဟိုလူဖုံးဆက်မင်းဒီလူဖုံးဆက်ပြောနေသူ့အိမ်မှာကလည်းသူ့လိုပူတတ်ပင်တတ်တဲ့သမီးပြိုကြီးနှစ်ယောက်ကလည်းရှိသေးတာခမရလည်းတည်သားပဲအပြိုကြီးလူပြိုကြီးဆိုတာကဦးစရာမရှိရင်ရွာထိပ်ကညောင်ခိုင်းကျိုးတာတောင်ရှာကြံပူတက်တာမျိုးမဟုတ်လားဒီတော့လေဘူအောင်လင်းကြီးအတွက်ဖွင့်ရတာပေါ့ဗါတဲ့ကျောင်းဆရာကြီးပြောတဲ့စကားနဲ့ပြောရရင်အပူကူးဆက်မှုလွယ်ကူသွားတယ်ပေါ့ဗျာနေအောင်ဘူအောင်လင်းကြီးတို့ပူပုံတစ်ခုပြောပြရအောင်မယ်တခါကနမိုနီးယားဆိုလာဖြစ်လို့ဘူအောင်လင်းကြီးဖေးုံတင်ရတယ်လူကြီးဆိုတော့ပူကြရတာပေါ့ဗျာဒါနဲ့သူ့သားသမီးတွေမေးကြည့်ရတယ်ဘလို့ကဘလို့ဖြစ်တယ်ဆိုတာဒီတော့သူ့သားကြီးကောင်ကပြောပြတယ်ဒယ်ရီကညတနာရီလောက်ဆိုအိယာကထတတ်တယ်တဲ့ပုံမှန်ပေါ့ဗျာလူကြီးဆိုတော့အပေါ်ပါသွားတယ်ပေါ့ဗျာသူ့အိယာထတဲ့အချိန်လောက်မှာရေဆက်ထဲကဒရဝံကောင်လေးကညနာရီတစ်ချက်တည်းနိုင်တန်ညောင်းခောက်လေးရှိတယ်အဲ့ဒီညကြခက်ဆော့ဆော့ပိုင်းဘူအောင်လင်းကြီးကမိခင်ကသူ့သားအလက်ကောင်ဆရာဝန်ကသူ့ဖေဆိတ်လှုပ်ရှားမှုများပုံရတယ်သွေးကလေးပါလေးတိုးခြင်းပုံရတယ်ဆိုပြီးမိခင်သွေးကြစီလေးစိတ်ညင်စီလေးတိုက်တဲ့ပေါ့ဗျာဒါကြောင့်အဲ့ဒီညဒယ်ဒီအိယာကတရင်နိုးတော့နှစ်နာရီကြောနေပြီဒါပေမဲ့ဘူအောင်လင်းကတော့ခါတိုင်းလိုပဲအောက်မေ့ပြီးအိယာတွေကနေတညောင်းခောက်တန်စောင့်နားထောင်နေရအတော်ကြာလို့တညောင်းခောက်တန်မကြားရတဲ့အဆုံးစိတ်ပူလာတာနဲ့ထီကလေးအသာဆွဲပြီးရေဆက်ထဲသွားတော့တာပေါ့တဲ့အဲ့ဒီညကလည်းမိုးကြီးလေကြီးကြတာကိုဟိုရောက်တော့မှဒရွန်ကောင်လေးနဲ့တွေ့လို့ကောင်ကလေးကအဘအခုညနှစ်နာရီခွဲနေပြီဗျလို့ဆိုမှဘောင်လင်းကြီးခမသူအိပ်ပျော်သွားမှသိရှာတယ်အဲ့ဒီညကစလို့ဘူအောင်လင်းကြီးအေးမိဖြားတော့တာပါပဲ
အဲ့ဒလုံအဲ့ဒလုံဘဝလင်းကြီးတို့ပူပုံကဒါနဲ့ပဲကိုတို့လည်းသူနဲ့အတော်ကြာစကားရက်ပြောကြရင်ကစကားစာအတော်ဖြက်ယူကြရတယ်ကိုတို့မထွက်ခင်ကိုကားပဲကိုကြီးအပူပင်လျှော့အောင်လို့ပြောတော့အေးငါလဲလျှော့ပါတယ်တဲ့ဒီတော့ဖိုးစောတို့ညီကမလျှော့တာလဲမင်းကမိုးလင်းတာနဲ့အပူမင်းစီမလားမဆိုလို့အိမ်တကားဖွင့်စောင့်နေတဲ့ကောင်းကများလို့ဝင်းပြောလိုက်သေးရဲ့ဆရာဝန်ကိုမရတာကတော့နေထိုင်ကောင်းရင်ပြီးတာပါပဲဘုံမှုကြီးရာလို့ဆိုတယ်ဒါနဲ့ပဲကိုတို့လည်းရေဆက်လမ်းဘက်ကထွက်လာခဲ့ပြီတူတူပြောရရင်အိမ်ရောက်လာတယ်ပေါ့အိမ်ရောက်လို့ဝီစကီတောက်နေတဲ့ကိုရင်မောင်နေသားနဲ့တွေ့တော့သူကဘာထွေးတို့နည်းနည်းပါးပါးချင်းမြင့်မအောင်ဆိုတာနဲ့ကိုတို့လည်းဝီစကီတောင်းရင်စကားဝိုင်းဖြစ်ကြပြန်တယ်အဲ့ဒီတော့လေဘောင်လင်းကြီးအကြောင်းပြောဖြစ်ကြတာပေါ့ဒီတော့ကိုရင်မောင်တင့်သားကတခုပြောတယ်ဘာထွေးတို့အရန်ရန်အန်ကယ်ဘောင်လင်းကြီးကိုအပူတွေစရက်တွေလျှော့ခိုင်းမနေနဲ့အပူဟာသူ့ဘဝစရက်ဟာသူ့ဘဝပဲအဲ့ဒါရင်းနဲ့အသက်ရှင်နေတာတဲ့အဲ့တော့မှအင်မတန်နှုတ်နေတဲ့ဆရာဝန်ကိုမရတာကဟုတ်တယ်ဗျခင်ဗျားတို့တွေအတင်းဘုံမှုကြီးကိုအပူတွေလျှော့ခိုင်းမနေနဲ့သူ့လိုလူမျိုးကအပူကလေးစရက်ကလေးရှိမှနေနိုင်တာကလားဒါကြောင့်ကျွန်တော်ကသူ့ကိုနေထိုင်ကောင်းနေဖို့သာပြောရတာလို့ပြောတယ်ဒီတော့ကိုကကျောင်းဆရာကြီးပဲလှည့်ကြည့်ပြီးဘယ်နဲ့တော့ဆရာကြီးလို့မေးမိကျောင်းဆရာကြီးကကိုရင်မောင်နဲ့တားဘက်ကိုမေးထုတ်လိုက်ရင်မပြောတတ်ပါဘူးပါယာသူပြောသလိုပဲကျွန်တော်တို့လောကကြီးဟာဘယ်တော့မှစနစ်တကျမရှိဘူးလို့ပဲပြောရတော့မယ်ထင်ပါရဲ့တဲ့ကိုကတော့ဒင်းတို့လိုပညာတတ်မဟုတ်တော့ဘာဘာညာညာမပြောတတ်ဘူးသို့ပေတဲ့ရံဖန်ရံကတွေးတော့ကြည့်တတ်တယ်ဒီကောင်ကိုရင်မောင်တင့်သားပြောသလိုကိုတို့တွေဟာတိုက်ဆိုင်မှုတစုံတရာကဖြစ်လာတာတွေလားစနစ်တကျမရှိပဲဖြစ်နေကြတာလားတည်လန့်ကြပြီးသားလူတွေလားတခုခုဟာတနေရရမှာလွဲနေသလားတခုခုထဲမှာတစုံတရာဟာရဲမနေသလားတိတိချာချာတော့မပြောတတ်ဘူးတခုခုတော့တခုခုပဲရနန်းသိမဂဇင်းဇူလိုင်လ1999ခုနှစ်